မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင် podcast အစီအစဉ်ကနေစိုးစိုးလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ချင်းပြည်နယ်မှာပုံမှန်ရရမဲ့ကိုဝင်ဆောင်ကျန်းမာရေးစောင့်ရှောက်မှုတွေမရတာကြောင့်မွေးကင်းစကလေးသေဆုံးတာနဲ့အာဟာရချို့တဲ့တာတွေညင့်တက်လာနေပါတယ်ချင်းပြည်နယ်ကလက်နက်ကင်တိုက်ပွဲတွေအတွင်းကတောင်းနဲ့ချီတဲ့နေအိမ်ဆုံးခွာထွက်ပြေးရတဲ့သူတွေထဲမှာကိုဝင်ဆောင်မိခင်ကရှာနဲ့ချီရှိနေပါတယ်။ဒီဆောင်မကို Frontier မြန်မာရဲ့သတင်းတောက်တွေကစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်။မန်ကချင်းပြည်နယ်မင်းတပ်မြို့သူတို့ပါချင်းပြည်နယ်တိုက်ပွဲတွေကြောင့်မေလကလေးကမင်းတပ်နေအိမ်ကနေစွန့်ခွာခဲ့ရတဲ့သူမဟာစစ်ရှောင်နေစဉ်ကာလအတွင်းမှာပဲကိုဝန်ရှိမှန်သိခဲ့ရပါတယ်။စစ်ရှောင်ရတဲ့အခက်ခဲနဲ့စိန်ခေါ်မှုမျိုးစုံကိုရင်ဆိုင်အန်တုပြီးမိုင်းတယောက်သူမရဲ့တဦးလေးကိုမွေးဖွားဖို့ကြိုးစားခဲ့ပါတယ်။စစ်တပ်ကဒေသခံကာကွယ်ရေးအဖွဲ့ကိုစစ်ကြောင်းထိုးလာတိုင်းမိုင်းဟာကိုဝန်ကြီးနဲ့တရားပြီးတရားထွက်ပြေးရပါတယ်။အဲ့ဆန်ကဲရှိတဲ့အချိန်မှာပိုးပြီးဆိုရင်ရတာပေါ့တော်လန့်နေမှတော့မိုးရွာလက်ပြေးရတာပဲစိတ်ပိုင်လာတယ်ဆိုတော့ကဲပေးပေးမှာပဲပြေးရသူတို့လာတယ်ဆိုတော့ပြေးရတာပဲလို့နော်လိုင်းဆော့ကပါညာဆိုတော့နည်းနည်းဟောစီဒါပေမဲ့ဆန်ကဲနဲ့ပဲပြေးရတာဆိုကိုယ်နဲ့ဆိုတဲ့လက်အကြာကြီးမလျှောက်နိုင်ဘူးလေနော်စစ်ပွဲရဲ့ကြားမှာလုံခြုံဖို့အတွက်ကိုယ်ဝင်လွယ်ထားရတဲ့ကိုလာကျွင်းသူဗနရွာလောက်တောင်ပြေးခဲ့ရမှမမှတ်မိတော့ပါဘူးသူနေရတဲ့ရွာမှာကျမ်းမာရေးဝန်ထမ်းမရှိလို့မိုင်30လောက်ဝေးရဲ့နေရာကိုသွားပြီးကိုဝန်ပြရတာမျိုးလို့စိန်ခေါ်မှုတွေလည်းရှိခဲ့တာပါကိုဝန်ဆောင်မိခင်တွေမှာကလေးအနေထားနဲ့အရွယ်စားကိုတည်ရဖို့အထရာဆောင်ရိုက်ဖို့လိုအပ်ပါတယ်ဒါပေမဲ့လည်းတိုက်နယ်ဈေးရုံရဲ့အထရာဆောင်ကစစ်ဖြစ်လို့ဖြုတ်ထားရပြီးပြန်မတက်ရသေးတာကြောင့်မရိုက်ခဲ့ရပြန်ပါဘူးကိုဝန်ရှိမှန်စားသိကြတဲ့ကဂယူဆိုင်ခဲ့ပေမဲ့စစ်ရှောင်နေရသူမအစားအသောက်ဆင်းရတာဆေးဝါးတွေလုံလောက်အောင်မဝယ်နိုင်တဲ့လမ်းကျန်းဆိုင်ကစီးရတွေကိုရှောင်လွှဲလို့မရခဲ့ပါဘူးချင်းပြည်နယ်ဟာဒေါ်တောင်ထူထပ်တဲ့တာမော်ဒေသဖြစ်ပြီးလမ်းပန်းဆက်သွယ်ရေးကခက်ခဲလာပါတယ်မိုင်းကလေးမွေးမှုဘိုင်းနာရဲ့နေမှာတော့တိုက်နယ်စီးရုံကိုကားနဲ့သွားခဲ့ပါတယ်အဲ့ဒီလိုသွားနေရင်လမ်းမတွင်ကလေးကခြေထောက်ဆထွက်လာတာကြောင့်တိုင်းနယ်စည်းရုံထိမသွားနိုင်တော့ပဲရွာမှာရှိတဲ့တားဖွားဆီယာမနဲ့သာမွေးဖို့ပြန်လှည့်လာခဲ့ပါတယ်။ကလေးကလမ်းမှာကြာသွားသလိုခေါင်းကမချွတ်လာနိုင်ပဲမိဖွားချိန်ကြာခဲ့တာကြောင့်မွေးပြီးမကြခင်ဆုံးသွားခဲ့ရပါတယ်။ဒီအာနာတိတ်နံဖြစ်ဖို့ဆိုရင်ကလေးကတော့အဲ့လိုမဖြစ်ဘူးလေ။ဒီချကိုဟာနဲ့ကိုလည်းဒီစုမယ်ပေါ့နော်။ငါချဆောင်မိပါလေရိုက်ပြီးချကိုဝန်နဲ့အိုဂျီနဲ့အရင်တော့အဲ့လိုဖြစ်ကြအကြောင်းမရှိဘူးလေ။ခွေမွေးရင်တော့လုံးဝကလေးအဲ့လိုဖြစ်စရာအကြောင်းမရှိဘူးဒီလိုစစ်ပေးရှောင်ရင်အခက်ခဲမျိုးစုံကြောင့်ကလေးဆုံးရှုံးရတာကမိုင်းတယောက်တည်းတော့မဟုတ်ပါဘူးစစ်ဖြစ်နေတဲ့ဒေသမျိုးစီးရင်ဒီကြမကောက်ယူနိုင်ပေမဲ့ခုနှစ်လအတွင်းမှာကလေး၉ယောက်လောက်ဟာမွေးဖွားပြီးနောက်ပိုင်းတည်ဆုံသွားတယ်လို့မင်းကျက်မျိုးကျမကြီးကော်မတီကတည်ရပါတယ်ကိုဝန်ဆောင်တွေဟာအဟာရမပြည့်ဝတာဆေးဝါးမရတာကျွမ်းကျင်သူနဲ့မမွေးဖွားရလို့အပြင်အသက်18နှစ်မကျန်ခင်မှာကိုဝန်ဆောင်တဲ့သူတွေလည်းများလာတာကြောင့်မွေးဖွားပြီးကလေးသေဆုံးတာတွေမြင့်တက်လာပါတယ်။ချင်းပြည်နယ်မှာလက်နက်ကင်ခုခံတော်လှန်စစ်တွေဟာ2021ခုနှစ်ဧပြီလနောက်ဆုံးပတ်ကစတင်လာခဲ့ပါတယ်။မင်းတပ်မျိုးမျိုးပေါ်၄ရက်ကွက်အပါအဝင်လူဦးရေ3000ကျော်လောက်ဟာစစ်ရှောင်နေရပြီးအဲ့ဒီထဲမှာကိုဝန်ဆောင်900ဝန်းကျင်ရှိပါတယ်။စစ်ရှောင်တွေဟာတနေရာမှာကြာကြာနေလို့မရဘဲရွှေ့ပြောင်းနေရတာကြောင့်ကိုဝန်ဆောင်စီးရင်အတိအကျတော့ကောက်ယူလို့မရပါဘူးမင်းတမျိုးကျမ်းမာရေးကော်မတီအကျဉ်းမှုနောက်တိရောင်ကကျမတို့မှဒီနေခံကြကွယ်ဆေးကိုလည်းအချိန်ကြီးမထိုးပေးနိုင်ဘူးပြောရရင်လူရှိရယ်စိတ်မရှိဘူးဒီတန်ခြားဆေးကိုလည်းကျမတို့မပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့အရင်တော့ကကျမတို့ကဒီဝန်ကြီးဌာနကကျမတို့ကိုဒီတန်ခြားဆေးတွေဆိုရင်ကျမတို့ဟိုခြံချပြီးတာပေါ့နော်ခမယ်ပေါ့နော် FOC ပေးတဲ့ဆေးတွေဖြစ်တယ်ဒါပေမဲ့ကျမတို့မီဒီယံတစောတလုံးကိုဝယ်မယ်ဆိုရင်အခုချိန်ဆို3000ကျော်တယ်အဲ့ဒီချိန်ကျတော့ကျမတို့ကသူတို့ကလည်းဝယ်ဖို့အဆင်မပြေဘူးကျမတို့ကလည်းလမ်းကြောင်းအဆင်မပြေတော့ကျမတို့ဓာတ်တွေပေးနိုင်ဖို့လည်းအခက်အခဲရှိရယ်ကိုဝန်ဆောင်အားကြီးကြီးလည်းကျမတို့အပြည့်အဝမပေးနိုင်ဘူးသူကစေဘေးရှောင်စခန်းတွေကိုထောက်ပံ့ပေးသူတွေအနေနဲ့ကိုဝန်ဆောင်အားကြီးတွေကိုထောက်ပံ့ပေးဖို့ကိုလည်းတောင်းဆိုထားပါတယ်ဒီဖြစ်နိုင်နေဆိုရင်ဒီစေဘေးရှောင်စခန်းကလူကြီးကိုဒီထောက်ပံ့ပေးတဲ့လူကြီးကလည်းကိုဝန်ဆောင်အားကြီးတွေထောက်ပံ့ပေးဖို့
ကျမတို့အဲ့ဒါပဲဆိုလို့ချင်တယ်ပါလို့ဆိုတော့ဒီအခုကျမတို့ကလည်းဒီကနေအခုကျမတို့ဆက်ဆက်ရှိတဲ့နေရာနဲ့ဆိုပိတ်မဝေးဘူးလေကျမအခုနေတဲ့ရွာကိုဆိုရင်လေအဲ့လိုမျိုးဆိုတော့အချိန်ကြီးကျမတို့ဒီပြေးလွှားနေရတဲ့အချိန်မှာလေဟိုကိုဝင်လာမှုရဆိုင်ကမစီးနဲ့အဲဘာညာအဲ့လိုမျိုးကျမတို့မပြောလို့မရဘူးအခုချိန်တူတူကိုကိုထွက်ပြေးနေရတဲ့အချိန်မှာလေနောက်ထပ်ရအောင်လို့မင်းတက်မျိုးနဲ့ကျမရေးကော်မတီမှာရှိရဆရာဝန်နဲ့တူနာပြုတွေဟာ CDM ကျမရေးဝန်ထမ်းတွေဖြစ်ကြပါတယ်သူတို့က volunteer အနေနဲ့မင်းတရဲ့စစ်ဆောင်80ရာခိုင်နှုန်းလောက်ကိုကျန်းမာရေးဆောင်ရှားမှုပေးနိုင်ကြပါတယ်။ဒါပေမဲ့သူတို့မှာလူနာကိုပေးဖို့ဆေးနဲ့ဆေးပစ္စည်းကမရှိပါဘူး။ကုသပေးတဲ့ကျန်းမာရေးဝန်ထမ်းတွေကိုယ်တိုင်ကစစ်ဆောင်နေကြရသူတွေပဲဖြစ်ပါတယ်။အစကသူမရဲ့ခုနှစ်ယောက်မြောက်ကောင်ကိုလွှဲထားပြီးမိဖွားဖို့အတွက်နေစဉ်ပူပန်နေရသူပါ။ရှိမှကလေးပြက်ကြဖို့တလို့အဖက်ကျင်ခဲ့တဲ့ကလေးနှစ်ယောက်ဟာလည်းညံရီမတန်ဆွမ်းတာနဲ့အယိုးပြော့ယောဂါဖြစ်နေသူတွေပါခဲ့ပါတယ်။နောက်ဆုံးမွေးမဲ့ကလေးမှာအရင်ကလေးလိုဖြစ်မှာကိုစိုးရိမ်နေတယ်လို့သူ့မိဖွားကနေရွာရဲကိုစစ်သားတွေဝင်လာမှာကိုလည်းပူပန်နေရသူပါ။သူကဝါအိုကျုပ်မန်ပါဆိုကြကျန်တဲ့အစားမကြောက်မှန်း။ယောက်ျားကအရင်ကဝါအုပ်ဆိုင်ပြီးရှာစားလို့ရတော့စားရေးတောက်ရေးမပူရဘူးပေါ့။အခုကဘာလုံးမှလည်းမလုပ်ရတော့စားရေးလည်းခတ်တယ်။အဲ့လိုဆိုတော့ကိုဝင်အတွက်စိတ်ပူတယ်အစတာကဝင်ငွေမရှိတဲ့ဂျားကကလေးတွေကိုကျွေးမွေးဖို့မနေရုံးကန်နေရတာကြောင့်ကိုဝင်ဆောင်ချိန်မှာအစားကိုဝါလင်အောင်သူမစားနိုင်ပါဘူးသူ့လိုကိုဝင်ဆောင်နေအတွက်အရင်အရသာအစိုးရလက်ချက်ကဖွင့်ပြမှုနေတဲ့ဒေသတွေဖြစ်တဲ့နာဂချင်းရခိုင်ကရင်ကယားရှမ်းနဲ့အေရဝတီတိုင်းတွေမှာကိုဝင်ဆောင်ချိန်ကနေအသက်နှစ်နှစ်အောက်အထိကလေးတွေအတွက်ထောက်ပံ့ကြေးပေးခဲ့ပါတယ်အဲ့ဒီထောက်ပံ့ကြေးကိုလူမှုဝန်ထမ်းဦးစီးဌာနကပေးတာဖြစ်ပြီးတစ်လတစ်သောင်းခွဲနဲ့သုံးလကိုတစ်ကြိမ်ထောက်ပံ့တာဖြစ်ပါတယ်။အစတာကတော့အဲ့ဒီထောက်ပံ့မှုမျိုးကိုအရင်ကလည်းမရခဲ့သလိုအခုလည်းမရဘူးလို့ပြောပါတယ်။အစင်မပြေမှုများစွာကြားကကိုဝန်ဆောင်အစတာကတော့သူတို့ရွာကိုစစ်တပ်ကအချင်းမြွေတိုက်ပွဲကနေဆုတ်လာနေတာကြောင့်အချုပ်ပြင်ပြီးပြေးဖို့ပြင်နာရပါတယ်။ဒီလိုစစ်ရှောင်းကိုဝန်ဆောင်တွေစိတ်ဖိစီးနေရတာကြောင့်ကျမရေးဝန်ထမ်းနောင်တီရောင်ကတော့စိုးရိမ်နေပါတယ်။ဆူဆောင်နေရတဲ့ကိုဝင်ဆောင်နေမှာတော့ကြည်ရတာတော့ anxiety ကတော့အရင်တက်နေတာဟာများရပေါ့နော်ပြီးတော့ဒီတခုစိုးရိမ်လာတာတော့အဟာရမကြည့်မှာတော့စိုးရိမ်လာတာပေါ့အဲ့ဒီအပိုင်းတော့ရှိတယ်ကျမတို့ကလည်းဟိုဟာလည်းမပေးနိုင်ဘူးတို့ကလည်းအဟာရမှတာတင့်တင့်အောင်တို့လည်းမစားနိုင်ဘူးပေါ့နော်ဆန်ချင်းဆန်ချင်းနဲ့လည်းတို့မစားတောင်းနိုင်တဲ့အချိန်ကျတော့အဟာရမကြည့်မှာကိုတော့ကျမတို့တော်တော်ကိုစိုးရိမ်လာတဲ့အနေအထားရှိနေတယ်ကိုဝင်ဆောင်ကလည်း meeting ကအဟာရမရှိတော့ကိုဝင်ဆောင်အဟာရမှမကြည့်ချေတော့မွေးပြီး meeting ကလည်းအဟာရမထက်မကြည့်ဘူးဆိုတော့ဒီကလေးကတော့တိတ်ထားတယ်ဟုတ်ပါတော့ပြီးမယ်ပေါ့ကွာညံ့မယ်ပေါ့ဒီလိုမျိုးတော့ဖြစ်မှာလေညံ့ကြီးရဆပေါ့လေကျမတို့ကတော့ဘာမှဒီအာဟာရပိုင်းနဲ့ပတ်သက်လာရဲဆိုတော့ပြီးပြီကျတော့တော်တော်အလားလာတော့မရှိဘူးချင်းပြည်နယ်မှာနေမြေမငိမ့်ချမ်းတာကြောင့်ပတ်စံရှိရင်တော့လိုအပ်တဲ့ဆေးဝါးနဲ့စားစရာတွေမဝယ်နိုင်ကြပါဘူးဆေးနဲ့ဆေးပစ္စည်းအတွက်အလှူရှင်ရှိရင်တော့မှစစ်ကောင်စီကလည်းဖမ်းဆီးနေရကြောင်းတည်ပေးခြင်းနဲ့သူမရှိဘူးလို့နောင်တရောင်ကပြောပါတယ်ဒီစစ်ကောင်စီကဆိုတော့သူကနန်းစီတီအမ်ပေါ့နော်အဲ့ဒီဆိုင်ကြတော့နန်းသမားတွေဒီတေချာတာကတော့မင်းတမျိုးပေါ်တော့မှကာမမလုပ်နိုင်ဘူးတေချာတယ်ကျမတို့ CDM ကျမရေဝန်ထမ်းနေတာဆစ်ဆောင်ပြီးခမကျမတို့ရောက်တဲ့အကျိုးရမှာကျမတို့ medical ကားပါဘူးကျမတို့တန်းထိုင်နေနေကျမတို့အတန်းထိုင်ဆုံးကျူးစားတာပါအဲသူတို့ပြင်သား NGO တွေနဲ့ကျမတို့စီကိုဝန်လာမယ်ဆိုတော့ပုံမှန်အခက်ခဲရှိနေတယ်ဘာဖြစ်လို့လဲဆိုတော့ဒီဟိုကသူတို့ဒီ NGO INGO ရဲ့သဘောတဘာဝညီမလေးလေးတည်တဲ့အတိုင်းလေးဆစ်အနာရှင်ရဲ့တော်လကောင်းသူတို့ရဲ့ချစ်ချစ်ဒီအဆိုးရွားနဲ့သူတို့ဒီလုံကချိတ်ဆက်ပြီးမှအလုပ်လုပ်ရတဲ့အချိန်ကြတော့လေပုံမှန်တော့သူတို့ဒီလုတ်တော့လုတ်ကောင်းလုတ်ထိုင်ပါလိမ့်မယ်တုတ်ပင်တော်ညာလဲအဖန်တကယ်ကျမတို့ဒေတာဒီအနေထားရပေါ့နော်ကျမတို့ကြည့်လက်အထိတော့ရောက်နိုင်မယ်မဖြစ်လို့ရှင့်မင်းတမ်းမျိုးနဲ့ကျမရေးကော်မတီက CDM ကျမရေးဝန်ထမ်းတွေကတော့လူနာတွေအတွက်လိုအပ်တဲ့ဆေးတွေရဖို့မျှော်လင့်နေကြပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းဖွင့်ပြမှုနောက်ကြတဲ့ဒေတာမှာဆစ်ဆောင်ရတဲ့အတွေ့အကြုံစိုးတွေကြားကတားဆုံးမိခင်မိုင်ကတော့ဒီနိုင်ငံမှာတော့နေချင်းစစ်တောင်မရှိတော့လက်မချောင်းချင်တော့ဘာကြည့်တယ်နဲ့လက်မချောင်းချင်တော့ရွာရီမှာလည်းအေးစီစီနေလို့မရတော့ဘူးလေအခုကြတော့တောက်လျှောက်တို့ကထဲနေတော့တာဆိုတော့အဲ့ဒီစစ်ပူတာနဲ့စစ်သက်သာရောခါပဲဖြစ်တော့မှာခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့ဒိုးတန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒီဆောင်မမှာလုံခြုံရေးအခြေအနေတွေကြောင့်နာမည်တွေကိုပြောင်းလဲအသုံးပြုထားပါတယ်။ဒိုးတန်တန်လှန့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးတန်ရဲ့ Facebook စာမျက်နှာ SoundCloud
YouTube အင်ဂျွန်တို့ကနေလဲဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလဲစနေနေ့ည9:00နာရီကနေ10:00နာရီတွင်းနဲ့တနင်္ဂနွေနေ့နနက်6:00နာရီကနေ8:00နာရီတွင်းမှာလဲနားဆင်နိုင်ပါတယ်ဒီအစီအစဉ်ကိုအလှူရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Heron Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်တို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်